ိစ္စတွေကတော်တော်ရှော့တွေးလာပြီပဲတော်တော်လေးစိတ်ဝင်စားဖို့ကောင်းနေပြီအစတော့ချစ်စလန်တပုတ်လို့ထင်နာခဲ့တာတပီပီနဲ့လို့ဝတ်သေးဖို့ဇလန်မျိုးဖြစ်လာပြီပဲ